မင်္ဂလာပါ I'm here at Yangon International Airport in Myanmar Township Yangon Today our Myanmar national basketball team is coming home bringing the victory after the competing the ASEAN China Youth Basketball Tournament in Malipur County Yunnan Province China I'm very proud to share our victory that Myanmar team has won the second prize jointly with Malaysia. So, shall we welcome our Myanmar team together? လူငယ်ပြိုင်ပွဲကိုကျွန်တော်ဥဆောင်ပြီးတော့ team leader အနေနဲ့ကျွန်တော်သွားခဲ့တာဖြစ်ပါတယ်ပြိုင်ပွဲကအဓိကတော့ကျွန်တော်တို့ဖယိုးဖိစင်အာဂလာဒီတက်ဆိုင်ရာအာဂလာဌာနတွေကဖိတ်တာမျိုးမဟုတ်ပါဘူးသူကဒီတရုတ်ပြည်သူ့သမ္မတနိုင်ငံသားရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့ ASEAN China Department ပေါ့နော် Center ပေါ့တာဝန်ယူပြီးတော့စီမံခန့်ခွဲပြီးတော့ဒီပြိုင်ပွဲကိုကျင်းပတာဖြစ်ပါတယ်အဲ့တော့ပြိုင်ပွဲကတော့တကယ်တော့ကျွန်တော်တို့ Yunnan ပြည်နယ်မာလီပိုခရိုင်ပေါ့နော်မာလီပိုကောင်တီလို့သူတို့ခေါ်တာအဲ့ဒီမှာကျင်းပတာဖြစ်ပါတယ်အာဆီယံချိုင်းနာစင်တာအနေနဲ့ပြည်ချင်းမှာသူတို့ယုံကအဓိကယုံကတော့အဲ့ဒီမှာပါဒါပေမဲ့လည်းသူတို့လူတက်ဆိုင်ရာပါဝင်ရှိပုဂ္ဂိုလ်တွေအကုန်လုံးဒီမာလီပိုကိုလာပြီးတော့ဒီပြိုင်ပွဲကိုတော်တော်လေးဝန်းရံကြပါတယ်ဒီပြိုင်ပွဲရဲ့သဘောတရားတော့တရုတ်ပြည်သူ့သမ္မတနိုင်ငံရဲ့နိုင်ငံသားရေးဝါဒမှာဒီအာဆီယံနဲ့ဆက်ဆံရေးကိုသူအလေးထားတယ်တိုးတက်ကောင်းမွန်စေတယ်ဒီအတွက်လေဟိုတက်ဆိုင်ရာကျန်းမာရေးပညာရေးအားကစားမှာတို့ရှာမှုတွေပေါ့နော်တက်နိုင်ရင်တို့စပွန်ဆာပေးပြီးတော့ပြိုင်ပွဲတွေနော်ဆွေးနွေးပွဲတွေစသဖြင့်ပေါ့ဒါလုပ်တဲ့အတွက်ကြောင့်ဒါလည်းဟိုပတ်တော့တဲ့တရုတ်ပြည်သူသမ္မတနိုင်ငံရဲ့ဟိုနိုင်ငံသားရေးမူဝါဒလို့ပြောလို့ရပါတယ်တမတ်ကအမှတ်ချက်ကတော့ high school ကျောင်းသားအသက်16နှစ်နဲ့18နှစ်ကြားပေါ့နော်ကျွန်တော် basketball ကို5 on 5ကစားတဲ့ပွဲမျိုးမဟုတ်ပါဘူး3 on 3ပေါ့နော်တစ်ဖက်ကို3ယောက်3ယောက်ခွင်းတဝက်ကစားတဲ့အားကစားဟို basketball ကစားနည်းတစ်မျိုးပါဒီကတော့ကျွန်တော် private school အစိုးရနော် high school ပေါ့နော်အဲ့ဒါတွေကျွန်တော်ရွေးချယ်ရပါတယ်သူစာရတဲ့ဒါတွေကျွန်တော်တို့မှာတော့ဒီရွေးချယ်ရတဲ့လူစင်းကတော့အများရှိပါတယ်နော်ဟိုပြီးခဲ့တဲ့ပြိုင်ပွဲတွေမှာကစားတဲ့ဒီအနေအထားကိုကြည့်ပြီးတော့ကျွန်တော်တို့က line up ပေါ့နော်စီထားပါတယ်ဟို tick line တန်းစီထားတဲ့အနေအထားရှိတော့ဟိုတယောက်မသွားနိုင်တယောက်ပေါ့နော်ဒါလိုရွေးတယ်ရွေးပြီးတော့ကျွန်တော်တလလောက် training ရပါတယ်ဟိုခံသွင်းပြီးတော့လေ့ကျင့်ပါတယ်ကလေးတွေလည်းတော်တော်လေးကြိုးစားပါတယ်ပြိုင်ပွဲတွေအကုန်လုံးကတော့ခက်ပြိုင်ပွဲတွေပါပဲလူငယ်ပြိုင်ပွဲဖြစ်တဲ့အတွက်လူငယ်ပြိုင်ပွဲဖြစ်တဲ့အတွက်ကကျွန်တော်တို့ကလေးတွေကဒီအင်အားတွေအများကြီးမကွာလာပါဘူးတနည်းနဲ့နေနဲ့အားလုံးကဒီ level ပြိုင်ပွဲတွေရှင်ပြန်ရပါတယ်အဓိကကစားသမားတွေကအင်ရှင်အသင်းတရုတ်နိုင်ငံ3-0တော့ကောင်းပါတယ်သူတို့က5သင်းပြိုင်တာ3-0တော့ကောင်းတယ်တသင်းလေးကတော့တနည်းလေးညော့တယ်ခင်ဗျကျွန်တော်တို့အာဆီယံနိုင်ငံတွေထဲမှာတော့ဖိလစ်ပိုင်ထိုင်းတော့ကောင်းပါတယ်ဖိလစ်ပိုင်ရဲ့ထိုင်းရဲ့ပေါ့ဒီမလေးပေါ့ကျွန်တော်တို့လည်းဒုတိယဆုရမလေးတသင်းလည်းပါပါတယ်သူလည်းတော်တော်ကြီးကိုကောင်းပါတယ်ပြိုင်ပွဲမှာအကောင်းဆုံးကြိုးစားခဲ့ပါတယ်အတင်းတန်းလေးနဲ့ကတော့ DVD မှာဒုတိယဆုရခဲ့ပါတယ်ဗျ။ဟိုဒီ MVP ကတော့5-5 ASEAN အတင်းမှာရခဲ့ဗျ။ I feel like we spent a month preparing for this tournament ahead and we went to camp for every day in the morning at 8-10 so with that amount of effort and sweat we got second. So next time if we do get the chance to play again hopefully we get more time to prepare andget first next time ပြန်မဲ့တဲ့အကျွန်းကတော့အခြား ASEAN ကျန်တဲ့အတင်းတွေကပြန်လဲရှင်ပြန်မှုတဲ့အချိန်မှာကျွန်တော်ဟော experience မြန်မာလေးရလာပါတယ်သူငယ်ချင်းပေါင်းတင်များလေးရလာပါတယ်ဒီခုကျွန်တော်ကလေးတွေခန္ဓာကိုယ်တွေတော့ကြီးပါတယ်ဒါပေမဲ့ကျွန်တော်ပို့ပြီးတော့ကြီးရမယ်လို့တော့ထင်တယ်ဗျာဘာလို့သူများနိုင်ငံနဲ့ရှင်တိုက်ရချင်မှာကျွန်တော်လူကောင်တွေတော့တီးရဗျာအဲကြောင့်ကျွန်တော်ဒီတဲ့ပို့ပြီးတော့ကြီးနိုင်ပို့ပြီးတော့ကျွန်တော်အောင်မြင်မှုပို့ရမယ်လို့ကျွန်တော်ထင်တယ်ဗျပြီးတော့အရက်မောင်ကကျွန်တော်ဘက်စကတ်ဘောဆော့တာဒါအရေးကြီးတယ်အဲအကြောင်းလို့အရက်မောင်နည်းနည်းကြီးပြီးတော့ရှည်ပြီးတော့ဗျာကျွန်တော်နည်းနည်းခန္ဓာကိုတောင်းဖို့လိုတယ်ဗျဟုတ်ဘယ်ထိကစားမလဲဆိုကျွန်တော်တော့ကျွန်တော်အချိန်ပေးနိုင်တယ်လားဆော့နိုင်တယ်လားပွဲတွေကိုအကုန်လုံးကစားချင်တယ်ဗျအာကျွန်တော်ငငယ်ကလေးကဝရဏလည်းဖြစ်လို့ဟုတ်
I hope that you will be pleased to witness overwhelming welcoming and happiness of the bold sport enthusiasts and winning team. Next time, I will bring more interesting events, so please stay tuned. I am sending to I reporting from the Yangon International Airport.